အခမဲ့ရရှိနိုင်မယ် free window POS ဆိုတာနဲ့မိတ်ဆွေတို့အားလုံးစိတ်ဝင်စားမယ်ဆိုတာကျွန်တော်တို့ယုံကြည်ပါတယ်ဒီ software လေးကတော့ Aronian လို့ခေါ်ပါတယ်ဒီ Aronian software လေးကဘယ်လိုတင့်တော်လဲဆိုတာလေးကျွန်တော်အချင်းချုပ်ပြီးရှင်းပြသွားမယ်ဗျဒီ software လေးကတော့ window computer တွေမှာတက်ဆင်ပြီးအသုံးပြုလို့ရတယ်ဒီ software လေးမှာရောင်းချတဲ့နေရာမှာဒီ product name နေနဲ့ရိုက်ရှာလို့ရတယ်လို့ barcode တွေနဲ့လည်းရိုက်ပြီးတော့လွတ်လပ်ကူကူဆရာလို့ရတယ်နောက်ပြီးတော့ report တွေကြည့်လို့ရတယ်နောက်အကြောင်းစာရင်းတွေအဝယ်စာရင်းတွေပေါ့စတဲ့ report တွေအားလုံးကိုဆောဆောလေးလေးကြည့်ရှုနိုင်နေဗျဒါတွေက free version မှာပဲရတာเนาะ free version မှာဘာမှထပ်ပြီးတော့သူအပိုးပေးစရာမလိုဘူးဗျနောက်ပြီးတော့ကျွန်တော်တို့ barcode scanner တွေ voucher print voucher ထုတ်တဲ့ printer တွေနဲ့တွဲဖက်ပြီးအသုံးပြုလို့ရပါတယ်အဲ့တော့ဒီ software လေးကိုစိတ်ဝင်စားလို့အသုံးပြုခြင်းနဲ့ဆိုလို့ရှိရင် Aronian website မှာပဲအလွယ်တကူ download လုပ်လို့ရတယ် www.aronian.com မှာနောက်ပြီးတော့အသုံးပြုပုံပြနည်းတွေကလည်းသူ့ရဲ့ website မှာပဲဖြစ်စေနောက်ပြီးတော့သူတို့ရဲ့ YouTube channel မှာပဲဖြစ်စေပေါ့နော်အသုံးပြုပုံပြနည်းအသေးစိတ်လေးတွေသူတို့တင်ထားပေးပါတယ်အဲ့ဒီကနေအလွယ်တကူလေ့လာနိုင်ပါတယ်တကယ်ကြီးတို့အနေနဲ့လည်းဒီ function စုံလာတဲ့ free window POS ကိုအသုံးပြုခြင်းနဲ့အသုံးပြုတဲ့အခါမှာလည်းဘယ် hardware တွေနဲ့အသုံးပြုရမှန်းမသိဘူးဆိုရင်ပေါ့ဥပမာ voucher printer ဘယ်လိုဟာမျိုးသုံးရမလဲနောက် barcode scanner ဘယ်လိုဟာမျိုးသုံးရမလဲစတဲ့အချက်တွေသိခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ eSet POSမစိဘကိုလှမ်းပြီးတော့လည်းနေလို့ရပါတယ်တင်လျော်တဲ့ hardware လေးတွေကျွန်တော်တို့ပြသပေးနိုင်ပါတယ်ကဲတင်ရခြင်းတို့အားလုံးလည်းယခု Aronian free software လေးအသုံးပြုပြီးတော့ retail လုပ်ငန်းတွေမှာအဆင်ပြေစွာအသုံးပြုနိုင်ကြပါစေခင်ဗျာ